ဘဝမှာအကြီးမားဆုံးလုပ်မိတဲ့အမှားတစ်ခုရှိတယ်။အဲ့ဒီအမှားကတော့တခြားသူတွေလည်းကိုတွေးနေတယ်လို့တွေးနေမှာပဲလို့ထင်နေတာပဲ။ကိုတွေးတယ်လို့တခြားသူတွေလည်းတွေးမှာမဟုတ်ဘူး။ကိုတွေးနိုင်တယ်လို့လည်းတခြားသူတွေတွေးနိုင်မှာမဟုတ်ဘူး။ဒါကိုသိထားဖို့လိုတယ်ဒဏ်ရာရသွားတာကကို့အမှားမဟုတ်ပါဘူးဒါပေမဲ့အဲ့ဒီဒဏ်ရာကိုကိုယ်တိုင်မကုရင်တော့ကို့ရဲ့အမှားဖြစ်သွားပြီဒီတော့ဒဏ်ရာတွေရလာပြီဆိုရင်ကိုယ်တိုင်ကုစားပါတခြားသူတွေကိုလိုက်ရှင်းပြမနေပါနဲ့ဘဝမှာလူတယောက်ကိုဆုံးရှုံးလိုက်တယ်ဆိုတာကသူကို့ဘဝတွေကိုပြန်ကိုပြန်လာရမယ်လို့ဆိုလိုတာမဟုတ်ပါဘူးသူ့ကိုဆုံးရှုံးလိုက်ရတာကကိုဘဝအတွက်အတိတ်တဖန်ပြန်ဆဖို့အတွက်ဖြစ်ကောင်းဖြစ်ပါလိမ့်မယ်ပြဿနာတွေကိုရှောင်လွှဲသွားတာကပြဿနာတွေကိုပျောက်မသွားစေဘူးပြဿနာတွေကိုရင်ဆိုင်တာဖြေရှင်းတာကတော့ကို့အတွက်တိုးတက်ဖို့အတွက်အကောင်းဆုံးသောနည်းလမ်းတစ်ခုပဲကိုယ့်ရဲ့အချိန်တွေကိုနှစ်ချိန်တိုင်တိုင်ဖြုံးတီးဖို့အတွက်လူတယောက်ကိုဘယ်တော့မှအခွင့်အရေးမပေးပါနဲ့။တစ်ချိန်အခွင့်အရေးပေးပြီးတော်ရော့ဖို့အချိန်တွေကိုသုံးဖြစ်တာကအရေးမကြီးပါဘူး။အရေးကြီးတာကကိုယ်အဲ့ဒီအချိန်တွေကိုဘယ်နေရာမှာသုံးဖြစ်တာလဲ။ဘယ်သူ့အတွက်သုံးဖြစ်တာလဲဆိုတာကအရေးကြီးတာပါ။လူတယောက်ကိုတအားကြီးတွေ့ညိမနေပါနဲ့တချို့လူတွေကကို့အတွက်ထောင်တစ်ခုဖြစ်ကောင်းဖြစ်နိုင်တယ်တချို့လူတွေကတော့ကို့အတွက်ပုန်းခိုစရာနေရာလည်းဖြစ်နိုင်ပါတယ်ကို့ရဲ့အကျင့်စာရိတ္တအတွက်ပဲစိတ်ပူပါကို့ရဲ့နာမည်ကောင်းအတွက်ကိုစိတ်မပူပါနဲ့ဘာကြောင့်လဲဆိုတော့ကို့ရဲ့အကျင့်စာရိတ္တကတော့ကိုဘသူဖြစ်တယ်လဲဆိုတော့ပြနေပြီးတော့မှကိုရဲ့နာမည်ကောင်းကတော့လူတွေကိုကိုဘလို့ထင်ထားတယ်လဲဆိုတော့ပြနေတာပါဒီတော့အကျင့်စာရိတ္တကောင်းမွန်အောင်သာနေလိုက်စားပါနာမည်ကောင်းကဘယ်တော့မှပြောက်မသွားပါဘူးတိပိတိပိလူတွေထိုင်မှာမကောင်းတဲ့အသက်မရှိတော့တဲ့တိရွတ်တွေကိုကြွေခွင်းပြုလိုက်ပါအဲ့လိုပဲဘဝထဲမှာလည်းကို့အတွက်မကောင်းတဲ့သူတွေကို့အတွက်တည်နေတဲ့သူတွေကိုထွက်ခွာမေးပြုလိုက်ပါကို့ကိုယ်ကိုယ်နဲ့တောင်မပြောနိုင်တဲ့သူကဘသူနဲ့တွေ့တွေ့ပြောမှာမဟုတ်ပါဘူးအလုပ်တွေကိုတယောက်ချင်းလုပ်ရဖို့မကြောက်ပါနဲ့လူတယောက်ကို့အတွက်လာလှုပ်ပေးဖို့ကိုကစောင့်နေရင်ဘဝမှာတန်ဖိုးကြီးတဲ့အရာတွေကိုလက်လွတ်ရနိုင်တယ်အကြံဉာဏ်ဤတောင်းခံဖို့အတွက်လုံလောက်တဲ့အထိထက်မြက်ပါဒါပေမဲ့ဘသူစီကအကြံဉာဏ်ဤတောင်းခံရမလဲဆိုတာကိုသိတဲ့အထိဉာဏ်ပညာရှိပြီဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့စုမျှတာဖြစ်ပါတယ်ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြည့်ပြည့်ရှိရှိနဲ့ဖြစ်တဲ့ရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကုညာလေးအောင်ပါ